လာရှုပ်ခီးဆိုကျွန်တော်တို့ကြိုးဆိုလဲဝမ်းသာတယ်ကြိုးဆိုလဲဝမ်းသာတယ်အဲ့တော့ကျွန်တော်ကပြီးခဲ့တဲ့ကာလကကျွန်တော်ပြောခဲ့တာတခုရှိတယ်တက်မလောက်ကောင်စီဦးကျိုးအနေနဲ့တက်မလောက်ကောင်ဦးစီရုပ်အနေနဲ့ပေါ့လေကျွန်တော်ဒီရှေ့လမ်းစစ်မြေနဲ့ကုတ်ခဲတဲ့နေရာအထိတက်မလောက်ကောင်စီဦးကျိုးအပါဝင်စားတဲ့ဒီစစ်ဘက်ကောင်းဆောင်တွေတွားလို့ဓာတ်ပုံတွေထွက်လာခဲ့ရင်ကျွန်တော်ကိုယ်တိုင်အဲ့ဒီရောက်ကျွန်တော်အခန်းထဲမှာကြောက်စီပြကြီးကချိတ်မယ်လို့ကျွန်တော်ပြောခဲ့တာရှိတယ်ဗျာတရင်ထဲမှာလုံခဲ့တဲ့ဒီ15 ရက်20လောက်ကရှိမှာပေါ့အဲ့တော့ဘာပဲဖြစ်ဗျာတွားပြီးဒါဘာပဲဖြစ်ဖြစ်ကျွန်တော်တက်မလောက်ကောင်ဦးကျိုးလာချိုခီးစင်တာပတ်သက်ပြီးတော့ကျွန်တော်ဒီပြောက်တနက်ကိုပစ္စတိုကိုခါထိုးထားတဲ့တက်ချုပ်ရဲ့ပုံပြီးရင်ကျွန်တော်တို့အဲ့မှာတက်မော်သားတွေကိုအားပေးတဲ့ပုံအဲ့တော့ကျွန်တော်အဲ့အောက်တော့ကျွန်တော်အခန်းထဲမှာတော့ကျွန်တော်ကြောက်စီပြေကချိတ်မယ်ဗျာ။ဘာကြောင့်လဲဒါကနောက်တစ်ချိန်မှာတမိုင်းဝင်မဲ့ပုံတွေဗျာ။သေးပါသေးရတယ်။အဲ့ဒါသွားပြီးတင်ပြပါမယ်။အဲ့တော့အဲ့ဒီခီးစင်ကတက်မော်ကာဝေးဦးသီးချုပ်ကကျွန်တော်တို့ဒါနိုင်ငံရေးသမားတယောက်အနေနဲ့တွားတာမဟုတ်ဗျာ။တနည်းအားဖြင့်ပြောရမယ်ဆိုနိုင်ငံတော်ဝန်ကြီးတရားနိုင်ငံတော်ဝန်ကြီးချုပ်အနေနဲ့သွားတာမဟုတ်ဘူးဒါကျွန်တော်တို့မြင်တာပေါ့ဒါအဲ့ဒီလိုစိတ်လဲပါတာပေါ့ဗျာကျွန်တော်ကဒီပုံမှာခွဲကြတာပေါ့တနည်းအားဖြင့်ရှင်းအောင်ပြောမယ်ဆိုတော့နိုင်ငံရေးသမားတယောက်စိတ်နဲ့သွားတာမဟုတ်ဘူးတက်မလောက်ကဝန်ကြီးချုပ်ကလာရှိုးခီးစင်ကစစ်ကောင်းဆောင်တက်မလောက်ကောင်းဆောင်တယောက်အနေထားနဲ့သွားတာအမဲကြောက်စရာကြီးအဲ့ကျွန်တော်ကဒီဘာကြောင့်လဲဆိုတော့တက်ချုပ်ရဲ့လာရှိုးခီးစင်ကိုသွားတဲ့ခါမှာသူကဒါကျွန်တော်အရက်ပတ်ပုံစံနဲ့သွားတာမဟုတ်ဘူးအရက်ပတ်ပုံစံနဲ့သွားခြင်းမဟုတ်တဲ့အတွက်ကျွန်တော်ကဒီနေရာမှာတက်ကောင်းဆောင်တက်မတော်ကောင်းဆောင်အနေနဲ့သွားတာဘာကြောင့်လဲဆိုတော့မနေ့ကကျွန်တော်တွေ့လိုက်ရတဲ့ပုံတွေမှာဆိုရင်တက်မတော်ကာဝေးဦးစီးချုပ်ကဒါသူဆေးဝါးလာရှိုးတက်နေမှာရှိတဲ့တက်ဆေးဟုတ်မှာပေါ့ဆေးဝါးလာရောက်ကူတာနေတဲ့တက်မတော်သားမိသားစုဝင်တွေအဲ့တော့တိုက်ပွဲမှာထိခိုက်ဒဏ်ရာရရှိခဲ့ဒီတက်မော်တာမိသားစုဝင်တွေပေါ့ဗျာအဲ့တော့ရန်သူကတော့စစ်သွေးကြွားတွေကကျွန်တော်ဒရော်ဘုံနဲ့ပုံကျဲတဲ့ခါမှာဒီတက်မော်တာတွေတက်မော်တာမိသားစုတွေတက်မော်တာတွေထိခိုက်ဒဏ်ရာရရှိတာရှိတယ်တော့အမှကြံလက်ရှိစေဝါကူတာနေတဲ့တက်မော်တာမိသားစုဝင်တွေကဒါကလေးငယ်တွေအပါဝင်အမျိုးသမီးတွေသူတို့ကိုစေဝါကူတာတဲ့နေရာမှာတွားပြီးတော့အပိစကတော့ပြောတယ်တကယ်မျိုးတို့တက်မော်တာမိသားစုတွေကိုလေနဲ့လိုက်ပစ်တာဟိုနေ့ကနော်စစ်ခွေးတွေကဒါကြတော့ဟိုကျော်စိုးကတိတော့တိမှာပေါ့ဒါပေမဲ့ဒီကောင်နေဘောက်ဘုံမှာတယ်ဟိုသူတို့ဘာဖျားမဖြစ်ုံတမယ်ပဲပေါ့နော်ဘုံမှာလိုက်တာဟိုမြောက်ပင်းလိုက်တာဟိုအပေါ်ရောက်တော့မယ်ဟုတ်ကောနော်ဟောအဲ့ဒီမှာတက်ချုပ်ရဲ့အနေထားကကျွန်တော်တို့ရှင်းအောင်ပြောရမယ်ဆိုတော့တက်မော်သားတယောက်စိတ်နဲ့သွားတာဘာကြောင့်လဲဆိုတော့ဒီတက်ချုပ်ကဒီခါမှာကျွန်တော်တို့ကဒီတနတ်ထိုးတာတော်တော်ရှားတယ်ပစ္စတိုထိုးတာတော်တော်ရှားတယ်တော်ရင်တော့ကျွန်တော်ဒီတိုင်းပဲတိတံပဲဒါတဏ္ဍမထိုးဘူးဒီတိုင်းပဲလိုးလက်ပဲသွားတယ်ပေါ်ပါပဲသွားတယ်ဒီကလာရှုပ်ခီးစင်ကသွားတဲ့ခါမှာတဏ္ဍကိုခါထိုးပြီးတော့သွားတာဟောဒါကဒါကိုကြည့်ချင်းအပြည့်ကျွန်တော်ဒီဘုံကိုကြည့်ချင်းအပြည့်ဒါတမောက်ကောက်သူကစစ်သားတယောက်အနေနဲ့သွားတာငါစစ်သားတယောက်အနေနဲ့ဒီကိုလာခဲ့တာဆိုတော့အထိပ္ပယ်ကိုတက်ရောက်တယ်ငါစစ်သားတယောက်အနေနဲ့လာတာဟာဒါလို့ဂျာညထူကြတယ်နံပါတ်2ထူးခြားချက်ရှိတယ်တက်မော်ကာဝသူချုပ်ကအဲ့ဒီမှာလာရှိုးမှာရှိတဲ့ဒီစပေးဆောင်ပြည်သူတွေနဲ့တွေ့တယ်ဗောဗျာစပေးဆောင်ပြည်သူတွေကတက်မော်ကာဝသူချုပ်ဘာတောင်းဆိုလဲထင်လဲဗျာဒီအကြမ်းဖက်တွေကိုအကြမ်းဖက်တွေကြောင့်သူတို့မိသားစုတွေတေကွဲကွဲခဲ့ရတယ်ရှင်ကွဲကွဲခဲ့ရတယ်ပြီးရင်သူတို့ရဲ့စုဆောင်ထားတဲ့အရာတွေအကြမ်းဖက်သမားတွေလူယူခြင်းခံရတယ်နေအိမ်တွေပျက်စီးသွားတယ်လက်ရှိသူတို့နေရက်ကိုမပြန်နိုင်သေးဘူးအဲ့တော့အဲ့ဒီမှာရှိတဲ့စစ်ဆောင်ပြည်သူတွေကတက်မတော်ကာဝေးဦးချိုဝိုင်းပြီးတောင်းဆိုကြတယ်။အဲ့ဒါကဘာလဲဆိုတော့ဒေသတည်ငြိမ်အောင်လုပ်ပေးဖို့နံပါတ်1ဒီအကြမ်းဖက်အုပ်စုတွေကိုချေမုံပေးဖို့တောင်းဆိုခဲ့တယ်။ချလစားနော်။မသိမင်းတို့ဇလန်းရေးပြီးပြောနေတဲ့အချိန်ပဲကြော်စိုးရောကြော်မျိုးမင်းရောနော်တကယ်ဒီကောင်းလေးကဟိုစိတ်ကူးရှင်တာရှောက်ပြောတာစေဘေးချောင်းတွေကမင်းတို့အဲ့လိုလားပြောမယ်နော်မင်းတို့ကောင်းတွေဟိုဟိုအမြင့်ပြတ်စေရှင်တွေကစေဘေးချောင်းတွေကမင်းတို့ရှိလို့ဟိုတက်မတော်ကရှိလို့မင်းတို့ဘယ်လိုပြောမလဲအကြမ်းဖက်တက်မတော်ပေါ့နော်အကြမ်းဖက်တက်မတော်ရှိလို့တို့ဒီလိုစေဘေးချောင်းတွေရတယ်ဆိုပြီးပဲပြောမှာနော်အဲ့ဒီတောင်းဆိုမှုကိုတက်မတော်ကောက်သူ့ချုပ်ကလည်းဒါလက်ခံခဲ့တယ်လို့ပြောတယ်လက်ခံတာတနည်းအားဖြင့်ဗျာနားထောင်ပေးခဲ့တယ်ဟိုဘက်ကပြောတယ်အောင်တက်မတော်ကောက်သူ့ချုပ်ကသူ့ရဲ့ယက်တီချက်ကို तू ပြန်ပြောပေးတယ်ဟောယက်တီချက်ကိုတော့ကျွန်တော်မပြောတော့ဘူးတစ်ဖက်ကတောင်းဆိုတဲ့ဟာကိုပဲကျွန်တော်ပြောတာအတမောကောက်သူကိုဘာပြောလိုက်လဲဆိုတာကျွန်တော်ပြောတော့အဲ့တော့ခင်ဗျားတို့ကိုယ်တိုင်စဉ်းစားအဖြေတွေရှိတယ်ခင်ဗျားတို့လိုတဲ့အဖြေပဲတိုင်းပြည်ချစ်တဲ့ပြည်သူတွေလိုတဲ့အဖြေအဲ့ဒီအဖြေကိုတမောကောက်သူကဒါပြန်ပြီးတော့ဂတိပေးခဲ့တယ်ပေါ့နောက်ထပ်ထူကြတာကကျွန်တော်အဲ့ဒီမှာနိုင်ငံဝန်ထမ်းတွေ
အပါဝင်အခြားသောဒီတက္ကသိုလ်ကဒီပါချုပ်တွေအပါဝင်အခြားသောအခြားသောဒီအရက်ဖက်ပေါ့လေအရက်ဖက်နိုင်ငံဝန်ထမ်းတွေတွေ့ဆုံခဲ့တယ်နိုင်ငံဝန်ထမ်းတွေတွေ့ဆုံတဲ့အခါမှာသူ့အနေနဲ့လက်ရှိလွိုင်းကောမှာလွိုင်းကောမှာလွိုင်းကိုတက္ကသိုလ်ဖြည့်ဆည်းခံတဲ့ကိစ္စဆရာဆရာမတွေဖန်ဆီးခံတဲ့ကိစ္စចောင်းသားចောင်းသူတွေចောင်းတက်ဖို့အခက်အခဲဖြစ်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါတက်ချုပ်ကတော်တော်လေးကိုသူစိတ်မကောင်းဖြစ်ရတယ်လို့သူပြောတယ်သူကိုယ်တိုင်ကိုပြောခဲ့တယ်ဘုရားကသာဆိုတော့ကြီးကျယ်တာပေါ့ဘုရားကကြီးကျယ်တာပေါ့နောက်တစ်ခါတော့သူတို့ဒီလက်ရှိနိုင်ငံဝန်ထမ်းတွေအနေနဲ့ဒါဒီလိုမျိုးဆက်ပြီးတော့နိုင်ငံတောင်းဝန်တွေထားဆောင်ပေးတဲ့အတွက်သူအနေနဲ့ဂုဏ်ယူတယ်နိုင်ငံဝန်ထမ်းတွေလိုအပ်ချက်ကိုသူကိုယ်တိုင်လိုအပ်ချက်တွေအားလုံးကိုသူဖြည့်ဆည်းပေးမယ်လို့သူပြောတယ်လုံနိုင်တဲ့အားလုံးကိုသူလုပ်ပေးမယ်ဟောသူအမျိုးတွေထဲမှာနေမှာနိုင်ငံဝန်ထမ်းတွေနောက်ဒါရှေ့တန်းစစ်မြေပြင်ကိုသူအမျိုးတွေအကုန်ထည့်ပြီးရောက်ပို့ပေးပါဘောနော်အဲ့လိုနေမယ်ဘယ်စစ်ခွေးမှမရှိတော့ပြည်သူတွေကမင်းတို့ဘော်ဒါဆွဲမှာမင်းတို့ဒါပဲရှိနောက်တစ်ချက်ကတော့ဒီတွားတိလာတိရှိဖို့ပေါ့တတိအမြဲကပ်ဖို့အတွက်တို့လုံချုံရင်းနဲ့ပတ်သက်ပြီးအားလုံးကောင်းအောင်လုပ်ပေးမယ်ကောင်းအောင်လုပ်ပေးမယ်အထူးတော်လည်းပဲဒါမိမိရဲ့တူးချင်းလုံချုံရင်းလည်းမိမိကိုယ်လည်းဘလူးဆိုက်ပြီးတော့ပူပေါင်းဆောင်ရဖို့ဒီလိုမျိုးတွေပြောဆိုခဲ့တယ်လို့ကျွန်တော်သိရပါတယ်ဒါတော့ဒါမနေ့ကတပ်မတော်ကာဝေးသူဆိုခီးစင်ပါအဲ့တော့ကျွန်တော်ကဒီခီးစင်ကတာမန်ကြည့်ရင်တာမန်ပဲလို့ထင်ရပေမဲ့အဲ့ဒီခီးစင်ကကျွန်တော်တို့စစ်စင်အတွက်အရန်ကိုနှံနေတယ်နောက်တစ်ခုကလာရှိုးကကျွန်တော်အဓိကစစ်စင်ကိုအဓိကကုတ်ခဲရတဲ့နေရာပြရှမ်းမြောက်ဒေသရဲ့အဓိကစစ်စင်ကိုကုတ်ခဲရတဲ့နေရာတနည်းအားဖြင့်ရှင်းအောင်ပြောရမယ်ဆိုရင်တော့ဒါတက်ချုပ်ရဲ့ဒါတမိုင်းဝင်ခီးစင်ဆိုတာကျွန်တော်တင်စားခြင်းပါတယ်ဒီကနေ့ဒါဦးနုတက်ထားမှာဆိုရင်လည်းဦးနုကိုယ်တိုင်ပဲဒါရောင်းဆောင်တပုံနေနဲ့တိုက်ပွဲဖြစ်တဲ့နေရာပေါ့လေစစ်စေကိုကဲတဲ့နေရာကိုတွားပြီးတော့တက်မော်လာကြီးအားပစ်ခဲ့တယ်နောက်တဲ့ဦးနေဝင်ဦးနေဝင်ကိုယ်တိုင်လည်းပဲဒါကျွန်တော်တို့ဒါသူတိုင်လည်းပဲရှေ့တန်းစစ်မြေနယ်ပြည်ကြီးတွားပြီးအားပစ်ခဲ့တယ်သူရဲ့တမီသားတမီပေါ့လေသူရဲ့တမီကြီးဆိုရင်လည်းပဲဒါသူကိုယ်တိုင်ပဲစေဝါကူတာမှုပေးခဲ့တာရှိတယ်တန်ရတဲ့အထိကတန်ရတဲ့တက်မော်သားတွေပေါ့ဒါတွေကကျွန်တော်တမိုင်းမှာမှတ်တမ်းကောင်းနေဖြစ်ရှိခဲ့တယ်လက်ရှိကနိုင်ငံတော်ဝန်ကြီးတက်မော်ကောင်ဝန်ဦးချုပ်ကလည်းဒါကျော်ဒီချမ်းမြောက်ဒေသရဲ့စစ်စင်ကိုကဲတဲ့နေရာကိုသွားပြီးတော့သူကိုယ်တိုင်တက်မော်သားတွေအားပေးခဲ့တယ်စစ်ဆောင်ပြည်သူတွေတွေ့ခဲ့တယ်ဒီပြင်းကျွန်တော်အလွာသီးသီးနဲ့တွေ့ခဲ့တယ်ပေါ့ဗျာအလွာသီးနဲ့တွေ့ခဲ့တယ်အဲ့ဒီမှာသူပေးခဲ့တဲ့ဂရီတွေပေးခဲ့တယ်အဲ့ဒီဂရီတွေကကျွန်တော်တိုင်းပြည်ချစ်တဲ့သူတွေလိုအပ်တဲ့ဂရီအဲ့ဒီဂရီကိုပေးခဲ့တာဟာတာကြီးပြောပြီဟာတာကြီးတော့ကျွန်တော်များမကြမီကာလာမှာညာမကြမီကာလာမှာခင်ဗျာကျွန်တော်တပ်မတော်ရဲ့အကောင်းဆုံးတော့တိုက်ခိုက်ရေးဖိုက်တာတွေနဲ့ဒီစစ်သွေးကြွတွေကိုကျွန်တော်ရှင်းတော့မှာဖြစ်တယ်အကောင်းဆုံးဖိုက်တာဗျာခင်ဗျာစဉ်းစားကြည့်ရုရှားနိုင်ငံဝယ်ထားတဲ့ကမ္ဘာအစည်းကြီးဆုံးကျွန်တော်စုတာတီးတွေပေါ့ဗျာအဲ့ဒီအုပ်စုတွေအဲ့ဒီအုပ်စုတွေနဲ့ကျွန်တော်တို့ရှင်းမယ်ဆိုခင်ဗျာတောင်ဖြိုလို့ရတယ်စုတာတီးနဲ့ဒါအကြမ်းဖက်တွေရှိတဲ့နေရာကိုပြစ်မယ်ဆိုခင်ဗျာတောင်ဖြိုလို့ရတယ်အဲ့ဒါတကယ်ကျွန်တော်တို့ကတကယ်လေချောင်းရဲ့တင့်မယ်လက်လက်အများကြီးပဲတော့တကယ်ကိုကျွန်တော်အဲ့ဒီအခြေအနေဖြစ်လာနိုင်တယ်များရှိတယ်။တော်ကြလေမောင်းစီပြက်နေကုန်တော့မင်းတို့ကောင်တွေစီရမရပါဘူး။စီဝယ်ဖို့ဒေါ်လာကမရှိဘူးဆိုဟဲ့လား။လေမောင်းလေထဲမှာစီပြက်နေလို့ပြက်ကြနေဦးမယ်နော်။သူများကမစော်သေးဘူးမင်းတို့ဘာသာမင်းတို့အရင်မာလဂီးယားနေဦးမယ်နော်။ဒါတော့ဟိုပါဘောနော်။ဒါလက်ရှိမြန်မာနိုင်ငံမှာစီမပြက်ဘူးလို့ပြောနေတဲ့ဟိုကုံသွေးရေးဝင်ကြီးတို့ဇော်မဲလုံးတို့ဒါစီမပြက်ပါဘူးတဲ့။အဲပြည်သူတွေကအတင်အဓမ္မဝင်နေလို့ပါတဲ့။အဲ့သူတို့အတင်းအဓမ္မဝင်အောင်လေပြည်သူကတယောက်မှ3000ဘူးပဲထည့်ပေးတဲ့ဟာဝမ်းဒီကောင်နေဘူးပိတ်ပြီးညင်တာနော်ဘူးတစ်လုံးဆောင်အိုတော်မစင်းရဲဥစ္စာဒီခွေးသားတွေကိုပြောတာသိလားလက်ရှိနေသားဒီတက်မတော်ကစုရုရှားဝင်လာတဲ့စုတားတွေကိုလုံးဝ3ဆွဲခြင်းမရှိဘူးစုကို3ဆွဲခြင်းမရှိဘူးဟုတ်စုကိုလုံးဝ3ဆွဲခြင်းမရှိသေးဘူးအဲ့တော့အဲ့ဒီစုနဲ့ဒါကျွန်တော်သုံးမယ်ဆိုခင်ဗျတောင်ဖြိုလို့ရတယ်တောင်ဖြိုလို့ရန်သူဆိုတော့ခင်ဗျအဲ့ဒါဘလုံးမှချလို့မရတဲ့အနေသားပဲအဲ့လိုအနေသားလေးဖြစ်လာနိုင်တယ်အဲ့တော့ကျွန်တော်ကဒါတက်ပဲကျွန်တော်ပြောပြအမျိုးလိုဟိုလေစီရန်ဘိုးကြီးပြောတာမှတ်မိတယ်ဘိုးကြီးထမ်းမြောင်ပြောပြတာထားလေဒီကောင်ကြီးကတိုက်ခိုက်ရေးလင်းရင်မတုံးနိုင်ဘာလို့မသိလဲစီရန်စားလို့စီရန်စားလို့ဘာလို့လဲဆိုတော့သူကလေ့ကျင့်ရေးလင်းရင်ကိုသူကဟိုဖိုက်တာပုံစံအသုံးပြုပြီးအကြောင်းဆိုပြီးသူပြန်သုံးတာဘာလို့ဆိုတော့အဲ့ဒါကစီစားလုံးကရမ်းတက်တာဘာလို့လဲဆိုတော့သူကလေ့ကျင့်ရေးလင်းရင်ဖြစ်နေတဲ့အတွက်ကြောင့်ကိုလို့လေအဲ့လိုဆိုမျိုးတွေသဘောပေါက်ပြီထင်ပါတယ်သူတို့စုတာတီးဘာလို့မသုံးလဲဆိုတော့နော်သိမလားလင်းစီဘိုးမတက်နိုင်လို့တချို့ရဲ့လာရှုခီးစုံကျွန်တော်တို့ကြိုးဆိုတယ်ဝမ်းသာတယ်ကြိုးဆိုတယ်ဝမ်းသာတယ်အဲ့တော့ကျွန်တော်ကပြီးခဲ့တဲ့ကာလကကျွန်တော်ပြောခဲ့တာတခုရှိတယ်တက်မလောက်ကောက်စီဦးချိုးအနေနဲ့တက်မလောက်ကောက်ဦးစီချိုးအနေနဲ့ပေါ့လေကျွန်တော်ဒီလာရှေ့လမ်းစစ်မြေနဲ့ကုတ်ခဲတဲ့နေရာအထိတက်မလောက်ကောက်စီဦးချိုးအပါဝင်စားတဲ့ဒီစစ်ဘက်ခေါင်းဆောင်တွေတွားလို့ဓာတ်ပုံတွေထွက်လာခဲ့ရင်ကျွန်တော်ကိုယ်တိုင်အဲ့ဒီရောက်ကျွန်တော်အခန်းထဲမှာကြောက်စီပီဂျီကချိတ်မယ်လို့ကျွန်တော်ပြောခဲ့တာရှိတယ်ဗျာတရင်ထဲမှာလုံခဲ့တဲ့ဒီ15ရက်20လောက်ရှိမှာပေါ့အဲ့တော့ဘာပဲဖြစ်ဗျာတော်ပြီးဒါဘာပဲဖြစ်ဖြစ်ကျွန်တော်တက်မလောက်ကဝင်းဦးချုပ်လ
လာချိုးကြီးစင်တာပတ်သက်ပြီးတော့ကျွန်တော်ဒီပြောက်တနက်ကိုတနက်ကိုပစ္စတိုခါထိုးထားတဲ့တက်ချုပ်ရဲ့ပုံပြီးရင်ကျွန်တော်တို့အဲ့မှာတက်မော်သားလေးကိုအားပေးတဲ့ပုံအဲ့တော့ကျွန်တော်အဲ့ဒါကိုတော့ကျွန်တော်အခန်းထဲမှာတော့ကျွန်တော်ကြောက်စီပြေကချိတ်မယ်ဗျာ။ဘာကြောင့်လဲဒါကနောက်တစ်ချိန်မှာနောက်တစ်ချိန်မှာတမိုင်းဝင်မဲ့ပုံလေးဗျာ။တော်တော့သဘောအရန်ဒီပုံနေကြည့်ပြီကျော်အရန်အာတက်သွားတယ်ဗောလေနောက်တစ်ခုအဲ့မှာရှိတဲ့ဒီနိုင်ငံဝန်ထမ်းတွေဗောနိုင်ငံဝန်ထမ်းတွေအပါဝင်အခြားသောအလွာသီးတဲ့လုံခြုံရေးတာဝန်ထမ်းဆောင်နေတဲ့ပုံကိုလည်းကျော်ဖုန်းနဲ့ဆက်သွယ်ရတယ်ဖုန်းဆက်သွယ်ရသူတို့ရဲ့၄တန်းတွေမာလာတယ်ဗျအရင်တော့ကျွန်တော်ကသူတို့နဲ့စကားပြောရင်ဖြစ်စင်နေမယ်သူကအရန်ပြော့ရပါကျွန်တော်နားထောင်တာသိမမှိုက်ဘူးအခု၄တန်းတော့တော်တော်မာတယ်တက်ချုပ်ကြီးလာရှိုးရောက်တဲ့အချိန်ဗောပြီးသွားဖုန်းရတော့တော်တော်လေးကို၄တန်းမာလာတယ်အမှနိုင်ငံဝန်ထမ်းတွေရဲတက်မော်သားရဲတက်ဖို့တော်တော်လေးကို၄တန်းမာလာပြည်သူတွေလည်း၄တန်းမာလာတယ်ဆရာပါဗျာအဲ့ဒါကကျွန်တော်တို့တကယ်ကိုဒါအားရကျင်တော့ကောင်းတယ်အဲ့တော့ရှစ်ယောက်ပြောရမယ်ဆိုတော့တက်မောက်ကာဝစီဦးချုပ်ကလာရှိုးကိုသွားတာကစစ်ခေါင်းဆောင်တက်မောက်ခေါင်းဆောင်အနေနဲ့သွားတာဟဲ့လားနိုင်ငံရေးသမားစိတ်ပေါ့ဗျာနိုင်ငံရေးသမားဆိုတော့အများကြီးဖြစ်တွေ့ရတော့အများကြီးပါပဲအဲ့တော့အဓိကတော့ဒီဒေတာတင်ရင်အတွက်အဲ့ဒီစိတ်နဲ့သွားတာကဲဒီလောက်နဲ့ပဲရက်လိုက်မယ်မျိုးတို့ဒီကောင်ပေါ့နော်ဒီကောင်တွေရဲ့မြောက်ပေးမှုကလည်းမင်းအောင်လိုက်ဖះမဖြစ်အောင်တမဲပဲတဲ့နော်အဲစကားလေးကတော့တကယ်မှန်ပါတယ်တကယ်ပေါ့နော်တကယ်နော်မျိုးဒီကောင်တွေပောက်ရပြောတာတကယ်ရည်ရတယ်မျိုးဟိုကြံဖန်ပြီးဟိုသူတို့ရဲ့စိတ်ကူးရဲ့အိမ်မက်တွေနဲ့ဟိုဒါဖြစ်နေတာကိုကျွန်တော်တို့ဘက်ကအမှန်တရားတွေသူတို့စန့်ချင်ပဲလိုက်ပေါင်းစည်းလိုက်တော့တကယ်ကိုဟာတာကြီးဖြစ်သွားတာမျိုးလို့လုံးဝအောင်နော်ဟိုပြည်သူတွေမယုံနိုင်လောက်အောင်ကိုဟိုဒီကောင်နေရဲ့ဟိုဘယ်လိုပြောမလဲအဲ creativity လို့ပြောရမလားလိန်လိုင်စွမ်းပေါ့နော်လိန်လိုင်စွမ်းတော့တော်တော်လေးကိုတိတာလုံးနေနော်မျိုးတို့တကယ်ဇော်မဲလုံးလိန်လာကသူကအတီပေါင်းနဲ့လိန်တာဒီကောင်နေအမဲခတ်တိနေဟိုကဖြစ်သွားပြီဒါဖြစ်သွားပြီဘာညာတရကအမဲနော်သူကတကယ်ရီရတယ်ဒီကောင်နေတိလားမျိုးတို့แกเดี๋ยวเว้ยเปียนမျိုးโวีโอเนี่ยတော့เราเว้ยตะดิ้นเนี่ยတော့เนเนทู้နေတယ်ကျွန်တော်สู้တော့สู้နေတယ်ตะดิ้นလေးတွေရှိတယ်ဗျဟိုငញ្ញံကြီးအပြစ်ခတ်ရဆဲဖို့နှစ်ပတ်အဲ့ကိစ္စတွေရောတရုတ်ကဝင်ဘလို့တော့ဘလို့လဲငញ្ញံကြီးဆွေးနွေးဖို့ဗောနော်ဒါမင်းအောင်လိုင်းเนี่ยအဲ့ကိစ္စတွေရောရှိတယ်အဲဒါတွေကကျွန်တော်အချင်းရညကြပြောပြပါเนาะဒါแกတော့ပါပဲမျိုးတွေเนาะ